လွန်လပ်စွာကိုးကွယ်ခြင်းသို့မဟုတ်တဝင်ယုံကြည်မှုအကြောင်းအရာများအတင်းအဓမ္မပြုကျင့်ခြင်းမှကာကွယ်ခြင်းလွတ်လပ်စွာကိုးကွယ်ခွင့်သို့မဟုတ်တဝင်ယုံကြည်ခွင့်ရဲ့အရေးကြီးတဲ့အချက်တစ်ချက်ကတော့အတင်းအဓမ္မပြုကျင့်ခြင်းမှကာကွယ်ခြင်းပဲဖြစ်ပါတယ်။အတင်းအဓမ္မပြုရဲဆိုတာကတခုခုလုပ်ဖို့တဦးတယောက်ကတင့်ကိုအတင်းလောက်ခိုင်းတာဒါမှမဟုတ်ချင်းချောက်တာကိုဆိုလိုခြင်းဖြစ်ပါတယ်။လွတ်လပ်စွာကိုးကွယ်ခွင့်သို့မဟုတ်တဝင်ယုံကြည်ခွင့်ရဲ့အနှစ်သာရအစ်စ်တစ်ခုကတော့လူတိုင်းဟာမိမိကိုးကွယ်နေတဲ့ဘာသာသို့မဟုတ်တဝင်ယုံကြည်မှုကိုကိုးကွယ်ခွင့်ရှိခြင်းနဲ့ဘာသာကူးပြောင်းခွင့်ရှိခြင်းတို့ဖြစ်ပါတယ်။ဒါကိုနောက်တနည်းနဲ့ပြောရရင်ကိုးကွယ်နေတဲ့ဘာသာသို့မဟုတ်တဝင်ယုံကြည်မှုနဲ့ရိုသေကိုင်းဆိုင်မှုဟာကိုယ်ပိုင်သဘောဆန္ဒအတိုင်းဖြစ်ရပါမယ်။အတင်းအဓမ္မပြုကျင့်ခြင်းမှကာကွယ်မှုရရှိပိုင်ခွင့်ဟာဒီအချက်ပေါ်များစွာမူတည်နေပါတယ်။နိုင်ငံတော်အစိုးရဘာသာရေးကောင်ဆောင်တွေသို့မဟုတ်ဘယ်ပုဂ္ဂိုလ်တဦးတယောက်အသင်းအဖွဲ့ဘယ်သူပဲဖြစ်နေပါစေလူတယောက်ရဲ့တဝင်ယုံကြည်မှုနဲ့စောင့်တည်ကျင့်သုံးမှုအပေါ်ဖိအားပေးပိုင်ခွင့်မရှိပါဘူး။သူတပားရဲ့ဘာသာတဝင်ယုံကြည်မှုကိုတတ်မှတ်ပေးဖို့ထိမ့်သိမ့်ဖို့နဲ့ကူးပြောင်းဖို့စီခိုင်းလို့မရပါ။အပြည့်ပြည့်ဆိုင်ရာနိုင်ငံသားနဲ့နိုင်ငံရေးအခွင့်အရေးဆိုင်ရာပဒိညင်စာချုပ်အပိုက်18အပိုက်2ကမြေသူကိုမြ၎င်းနှစ်သက်ရာဘာသာသို့မဟုတ်တဝင်ယုံကြည်မှုအားလွတ်လပ်စွာကိုးကွယ်ခံယူခွင့်ကိုထိခိုက်စေသည့်အတင်းအဓမ္မပြုခြင်းမရှိစေရ။ဒီအပိုက်ရာနိုင်ငံတော်အနေနဲ့လူတွေအနိုင်ထက်ပြုကျင့်ခြင်းခံနေရတာကိုဟန်တာပေးယုံသာမကအစုအဖွဲ့နဲ့လူမှုအတိုင်းအဝန်းအတွင်းကပြည်သူတွေခံစားနေရတဲ့ချိမ့်ချမှုနဲ့အကြမ်းဖက်မှုတွေမှာကာကွယ်ပေးဖို့တာဝန်တရက်ရှိတယ်ဆိုတာလည်းဖော်ပြပေးနေပါတယ်။ဒါပေမဲ့လည်းကမ္ဘာတစ်ဝှမ်းမှာလူတွေအတင်းအဓမ္မပြုကျင့်ခံရပုံကိုချိမ့်ချောက်ခြင်းအကြမ်းဖက်ခြင်းနဲ့အပြစ်ဒဏ်ချမှတ်ခြင်းသို့မဟုတ်ထောင်ချခြင်းစတဲ့အပြစ်ပေးပုံမျိုးစုံနဲ့မြင်တွေ့နေရပါတယ်။အတင်းအဓမ္မပြုကျင့်ကိုတခြားနည်းလမ်းတွေနဲ့လည်းတွေ့နိုင်ပါသေးတယ်။ဥပမာဘာသာကူးပြောင်းရဲ့အလောက်ခန့်အပ်ပေးတယ်ဒါမှမဟုတ်သူတို့ကိုးကွယ်တဲ့ဘာသာနဲ့တပ်ဝင်ယုံကြည်မှုကိုဆက်လုပ်ခိုင်းမယ်သူမဟုတ်ကိုးကွယ်ခံယူဖို့ညှင်းပယ်ခဲ့မယ်ဆိုရင်ကျမ်းမာရေးနဲ့ပညာရေးသင်ကြားခွင့်ပေးထားတာတွေကိုဖြတ်တောက်ပစ်တာမျိုးဖြစ်ပါတယ်တခါတည်းမှာအဲ့ဒီနိုင်ထက်ပြုကျင့်မှုမှာနိုင်ငံတော်ကိုယ်တိုင်ကတရားဥပဒေပြဋ္ဌာန်းပြီးတရားဝင်ပါဝင်ခဲ့တယ်လို့လူမှုအတိုင်းအဝန်းမှဆောင်ရွက်တဲ့လုပ်ငန်းတွေကတစ်ဆင့်လဲပါဝင်လေးရှိပါတယ်ဘဟိုင်းဟာအီရန်နိုင်ငံကမွတ်စလင်ဘာသာမဟုတ်တဲ့ကိုးကွယ်သူအများဆုံးရှိတဲ့ဘာသာငယ်တစ်ခုဖြစ်ပါတယ်1989ခုနှစ်ပြည်ပြင်ပြောင်းလဲရေးကာလကစပြီးအစ္စလမ်ဘာသာကိုကူးပြောင်းချဖို့ဖိအားပေးကြိုးစားတဲ့အစိုးရရဲ့မူဝါဒအတိုင်းစနစ်တကျနှိပ်ကွပ်တာခံခဲ့ရပါတယ်ပြည်ပြင်ပြောင်းလဲရေးဖော်ဆောင်တဲ့ဆယ်နှစ်တာကာလအတွင်းမှာဘဟိုင်းကိုးကွယ်သူ200ခန့်တပ်ဖြတ်ခံရပြီးနှင်းပတ်နှိပ်စက်တာနဲ့ထောင်ချတာကိုယာနဲ့ချီခံခဲ့ရပါတယ်တောင်းချီတဲ့ပြည်သူတွေဟာအလုလမဲ့ဖြစ်ခဲ့ရပြီးသူတို့ဘာသာရေးအပေါ်တတ်ဝင်ယုံကြည်မှုကြောင့်ပညာရေးနဲ့အခြားရပိုင်ခွင့်တွေဆုံးရှုံးခဲ့ရပါတယ်အီရန်နိုင်ငံမှာ2019ခုနှစ်ဒီဇင်ဘာလကနိုင်ငံအဆင့်ဘဟိုင်းဘာသာရေးခေါင်းဆောင်6ဦးအပါအဝင်ဘဟိုင်းဘာသာဝင်69ဦးကိုအပြစ်မဲ့ထောင်ဒဏ်ချမှတ်တာခံခဲ့ရပါတယ်ဒီဖြစ်ရဟာခွဲခြားဆက်ဆံခြင်းနဲ့အနိုင်ထက်ပြုကျင့်ခြင်းတို့ကြောင့်ဆက်နွယ်မှုကိုပြသပေးနေပါတယ်အီရန်နိုင်ငံကဘဟိုင်းဘာသာဝင်တွေဟာတက္ကသိုလ်ပညာသင်ကြားခွင့်နဲ့လူမှုမူတန်းအလုပ်လုပ်ခွင့်မရှိပါဘူး။ဒီလိုခွဲခြားထားတဲ့ဥပဒေဟာအတင်းအဓမ္မပြုခြင်းဖြစ်ပါတယ်။ကျောင်းသားသို့မဟုတ်မူတန်းတယောက်ဟာဘဟိုင်းဘာသာဝင်လို့သိလိုက်တာနဲ့သူကိုအစ္စလမ်ဘာသာဝင်မလားဒါမှမဟုတ်အလုပ်ဖြုတ်ခံမလားဆိုတဲ့ရွေးချယ်စရာနှစ်ခုသာပေးထားပါတယ်။တခါတည်းမှာအကျန်းဖတ်သောအမျိုးသားရေးသမားတွေအစွန်းရောက်အဖွဲ့တွေဟာလူတွေကိုသူတို့ကိုးကွယ်တဲ့ဘာသာသို့မဟုတ်တပ်ဝင်ယုံကြည်မှုကိုကူးပြောင်းဖို့အတင်းအချက်ခိုင်းစေခဲ့ပါတယ်။အစ္စလမ်ပြည်နယ်လို့အမည်တွင်တဲ့ Dash မှာယာဇဒီဘာသာဝင်နဲ့ခရစ်ယာန်ဘာသာဝင်တွေကိုဘာသာကူးပြောင်းဖို့အတင်းတိုက်တွန်းပြီးကူးပြောင်းဖို့ညှင်းဆိုတဲ့သူကိုတပ်ဖြတ်တာတွေပြုလုပ်ခဲ့ကြပါတယ်။အိန္ဒိယနိုင်ငံမှာလည်းဟိန္ဒူဘာသာတို့အထမကူးပြောင်းစေမှုများကိုဟိန္ဒူအမျိုးသားရေးလှုပ်ရှားသူတွေရဲ့ရဲ့ရွာအတိုက်အဝန်းတွင်အကြမ်းဖက်မှုနဲ့ချိတ်ဆက်ပြီးမှတ်တမ်းပြုနိုင်ခဲ့ပါတယ်။မြန်မာနိုင်ငံမှာဆိုရင်စစ်တပ်ကခရစ်ယာန်ဘာသာဝင်တွေကိုတနက်နဲ့ချိန်ချောက်ပြီးဗုဒ္ဓဘာသာကူးပြောင်းအောင်ဖိအားပေးတဲ့ဖြစ်စဉ်တွေမှတ်တမ်းတင်နိုင်ခဲ့ပါတယ်။အာဖရိကနိုင်ငံအလဲပိုင်းဒေသတွေမှာလည်းမွတ်စလင်ဘာသာဝင်တွေခရစ်ယာန်ဘာသာကိုမကူးပြောင်းရင်ပြစ်တက်ခံရမယ်လို့ချိန်ချောက်မှုတွေရှိခဲ့ပါတယ်။လူတွေရဲ့ကိုးကွယ်တဲ့ဘာသာသို့မဟုတ်တပ်ဝင်ယုံကြည်မှုနဲ့ပတ်သက်ပြီးကိုးကွယ်ခွင့်ခံယူခွင့်သို့မဟုတ်ဘာသာကူးပြောင်းခွင့်တွေအပေါ်နိုင်ထက်စီးနှီးမှုလှုပ်ဆောင်တာကိုတရားဝင်တားမြစ်ထားတဲ့ဆိုပေမဲ့လူတော်တော်များများဟာဘာသာရေးကျင့်သုံးနဲ့ပတ်သက်ပြီးနိုင်ငံတော်နဲ့လူအဖွဲ့အစည်းတို့ရဲ့နိုင်ထက်စီးနှီးပြုမှုကိုကြုံတွေ့နေရဆဲဖြစ်ပါတယ်ဒီလိုအနိုင်ထက်ပြုမှုကိုတသက်ပြလို့ရတဲ့အဖြစ်အပျက်တစ်ခုကိုပြပါဆိုရင်တော့အမျိုးသမီးတွေရဲ့ဝတ်စားဆင်ရင်မှုအကြောင်းပြောရပါလိမ့်မယ်
အမျိုးသမီးတွေကိုဘာသာရေးဝတ်စုံမဝတ်ဖို့တားမြစ်ထားပေမဲ့တချို့နိုင်ငံတွေမှာကဘာသာရေးဝတ်စုံဝတ်ဆင်ဖို့ဥပဒေပြဋ္ဌာန်းသတ်မှတ်ကြလဲရှိပါတယ်။အမျိုးသမီးတွေအနေနဲ့ဘာသာရေးဝတ်စုံကိုသူတို့ဘာသာရေးပြင်ပအတိုင်းဝန်မှာဝတ်ဆင်ခဲ့ရင်ထိပါနှောက်ရှက်မှုတွေကြုံတွေ့နိုင်တယ်လို့မိမိတို့အတိုင်းဝန်အတွင်းမှာမဝတ်ဆင်ခဲ့ရင်မိမိတို့ဘာသာဝင်တွေရဲ့ထိပါနှောက်ရှက်မှုကိုခံရနိုင်ပါတယ်။နိုင်ထက်စီးနီးမှုကိုလူတိုင်းနီးပါခံရနိုင်ပါတယ်။နိုင်ငံတော်တော်များများမှလည်းနိုင်ငံတော်ရဲ့ဝါဒဒါမှမဟုတ်လူမှုရေးဓလေ့ထုံးတမ်းနဲ့မတူညီတဲ့ဘာသာရေးအယူအဆနဲ့ကြင်ကြံအားထုတ်မှုပြုလုပ်နေသူတွေဟာအတင်းရတမှပြုခြင်းကိုခံစားကြရပါတယ်။လူနည်းစုတွေ၊ဘာသာမဲ့တွေ၊ဘာသာကူးပြောင်းသူတွေဒါမှမဟုတ်ဒေသခံတွေအမြင်မှာမူရင်းကိုးကွယ်တဲ့ဘာသာကနေနိုင်ငံရဲ့ခြားဘာသာလို့သတ်မှတ်တဲ့ဘာသာကိုကူးပြောင်းကိုးကွယ်သူများအများဆုံးခံစားကြရပါတယ်။ဘာသာရေးအစုဖွဲ့တွေထဲမှာဖြစ်ဖြစ်လူတွေကမိစ္ဆာအယူဝါဒကိုးကွယ်သူဖျားတရားကိုပြစ်မှားသူလို့ယူဆပြီးသို့မဟုတ်သူတို့ကိုးကွယ်ယုံကြည်တဲ့ဘာသာကိုတတ်ဝင်ယုံကြည်ဖို့ပြက်ကွက်ခဲ့တယ်လို့မြင်လာရင်နိုင်ငံတော်သူတို့ရဲ့မိသားစုသို့မဟုတ်အတိုင်းဝန်းရဲ့အနိုင်ထက်ပြုချင်မှုကိုခံရပြီးသူတို့ကိုးကွယ်တဲ့ဘာသာနဲ့တတ်ဝင်ယုံကြည်မှုကိုအတင်းအဓမ္မပြောင်းစေတာနဲ့ကြုံရပါတော့တယ်အချင်းချုပ်ပြောရရင်အနိုင်ထက်ပြုချင်ခံရမှုမှာချိန်ချောက်မှုတွေအကြမ်းဖက်မှုတွေခွဲခြားဆက်ဆံမှုတွေသို့မဟုတ်ငွေတန်းထောင်တန်းစတဲ့အပြစ်ပေးတာတွေပါဝင်ပြီးဒါကိုကျွလွန်တဲ့သူဟာနိုင်ငံတော်အစိုးရသို့မဟုတ်မိမိလူမှုဝန်ကျင်ကလူတွေလည်းဖြစ်နိုင်ပါတယ်။မြို့သူကများအတင်းအဓမ္မပြုခြင်းမရှိစေရလို့ဆိုထားတဲ့အတိုင်းအပြည်ပြည်ဆိုင်ရာလူခွင့်ရေးဥပဒေဟာနိုင်ငံတော်မှသူ့လူတွေအပေါ်အနိုင်ထက်ပြုခြင်းမှုကိုတားမြစ်ရုံမကလူမှုဝန်ကျင်အတွင်းကအနိုင်ထက်ပြုခြင်းမှုတွေကနေအကာအကွယ်ပေးဖို့နဲ့ဟန်တားပေးဖို့နိုင်ငံတော်ကိုတာဝန်တရက်ပေးအပ်ထားပါတယ်။အတင်းအဓမ္မပြုခြင်းမှကာကွယ်ခြင်းအကြောင်းအရာဖြင့်၎င်းနှင့်ဆက်ဆက်တဲ့လူခွင့်ရေးဆိုင်ရာအကြောင်းအရာတွေကို website မှာတင်ထားတဲ့တင်ထောက်ကူအကြောင်းအရာတွေမှာပုံမရှာဖွေလေ့လာနိုင်ပါတယ်။